အားလုံးပဲမင်္ဂလာပါဒါလေးကတော့2025အောက်တိုဘာနဲ့နိုဝင်ဘာမှာမန္တလေးပြုံးလင်းနေပြီးတော့သွားလိုက်ခဲ့တဲ့ဗီဒီယိုလေးပါဘာနဲ့တော့လဲဆိုတော့အတော့ကတော့ဘတ်စကားနဲ့သွားတယ်ဒါလေးကတော့မန္တလေးမှာတည်ခဲ့တဲ့ဟိုတယ်နာမည်က Hotel Hester ရေကူးကန်ပါတယ်ဒါလေးကတော့ညပတ်Cafe City ပေါ့ Cafe City မှာတွားပြီးတော့ညစာတူတူစားတယ်မန်လေးရမိတ်ဆွေတွေနဲ့ပေါ့နော်နောက်နေ့ကျတော့ပြုံးနေသွားကြတာပေါ့ပြုံးနေကိုတော့ပြုံးနေလဲဟောင်းနေနေပြီးသွားတယ်ပြုံးနေသွားနေပါပြီဒါတော့မန်လေးနဲ့ပြုံးနေတာမှာအုံချောဂိတ်မှာပေါ့နော်ဂိုက်တန်စီရတယ်အများကြီးတော့မဟုတ်ပါဘူးကအနေနဲ့ပဲပေါ့ပြုံးနေတာမှတက်တော့မယ်ဒီလေးရဲ့အေးနေရပဲနေလို့ထိုင်လို့ကောင်းတယ်ပြုံးနေရတော့အလေးရောပြုံးလေးမှာရှိတဲ့ the bliss ပါလာစားတော့ဆိုင်ပေါ့နော်ကော်ဖီလေးရတယ်စားတော့ဆိုင်မှာကလေးနဲ့နေလေစားတယ်ကလေးနဲ့တော့အခီးဖြစ်တဲ့အတွက်ကြောင့်မို့ထိုင်တဲ့ဆိုင်တော့စားတော့ဆိုင်လေးကသူတို့လေးနဲ့အဆင်ပြေမဲ့စားတော့ဆိုင်လေးကိုရွေးပြီးတော့ထိုင်ရတာပေါ့နော်ဒီဆိုင်လေးကိုရောက်ဖို့ချင်တာရမ်းကြာနေပြီသူ့ရဲ့ဆိုင်ဒီဇိုင်းလေးကိုလည်းလှတယ်စိတ်ဝင်စားစရာလေးကောင်းတယ်အဲဒါကြောင့်မှထိုင်ဖြစ်တယ်မာဆာတစ်တာကတော့သူ့ရဲ့beef stick မာဆာဖြစ်တယ်ဘာလို့ဆိုကလေးတွေကလည်း beef stick စားကြတယ်ဆိုတော့ beef stick စားတယ် beef stick မှာသူကအသားကိုကို slide လဲလို့ရတယ်သူတို့လည်း slide လုပ်ခိုင်းလို့ရတယ်ပေါ့နော်လေးရှိရတာတော့ကလေးစားဖို့အတွက်ကိုဒီပေးနေရတာပေါ့လေးလိုပြီးတော့အဲ့အချိန်ကကြာသူရဲ့papa sauce နဲ့ဆန်းလိုက်တယ်ဒါလေးကတော့ mash potato ပေါ့နော်ဒါ beef steak ဆက်ထမှာပါတဲ့ဟာလေးပေါ့ mash potato လေးရှိတယ်ဒါလေးကတော့သူတို့ဆိုင်ကနေပြီးတော့ပမုံနဲ့ထော်ပတ်လေးရှိစားပြီးတော့လဲကြတာပေါ့လဲတော့dinosaur ကြည့်တင်နေဆိုပြီးတော့ bee waterfall ရောက်သွားတယ်ဒါတော့ bee waterfall ဝင်မှုတဲ့လက်မှတ်ဝယ်ပြီးတော့အထဲကိုသွားတယ်ထဲရောက်တော့ဟိုကြည့်ဘယ်တော့လို့သွားမှမသိဘူးတော့ဆိုတော့သူများရဲ့သွားတဲ့နောက်ကိုလိုက်သွားတယ်ရဒီလူကလည်းပြုံးနေရဒီလူအတိုင်းအေးလေးပဲရှိရဆိုတော့အရန်ပူမနေဘူးဒီတကုတ်တေးလေးတွေ့တယ်ဒီတရားလေးကိုဖျက်ရတယ်တော့ရှောက်တယ်လက်ကလေးတွေကလည်းညှို့ထိုးနေပြီဟိုဘက်ထိုးလိုက်ဒီဘက်ထိုးလိုက်နဲ့အပေါ်မှာကိပဲ train ရှိရဲဆိုတော့ကိပဲ train တော့စီကြမယ်ဆိုပြီးစီးလိုက်တယ်လူအများကြီးမရှိဘူးလူနည်းတယ်စင်ပြေတယ်ရှိမှလူရှိရင်တော့တန်းစီပြီးတော့ဒီလိုပဲစောင့်ရတယ်အဲ့တော့ကိုစီမဲ့ကိပဲ train လာလို့ရှိရင်တက်လိုက်အောင်ပဲပေါ့သူများတက်သွားပြီကိုရီမီတာစုအတွက်ဆက်တော့မယ်သူကဘာလဲခြေရလေးပြထားတယ်ခြေရလေးရပြီးတော့သွားတယ်ပေါ့ကလေးဆိုတော့လေခြေရလေးတိုင်းဖြစ်ချင်တယ်ပေါ့စီမံဟာလာပြီးဝန်ထမ်းတွေကဖွင့်ပေးတယ်မပြည့်တက်ပြီးတယ်ပဲသူအဲ့တော့ဟိုဘက်ဒီဘက်ကိုမျှပြီးထိုင်ပေးရတယ်လူကြီးနဲ့ကလေးမျှထိုင်ပေးရတယ်တစ်ဖက်ထဲပဲကလေးထိုင်လို့လည်းမရအောင်အဲ့တော့we waterfall ရဲ့ pack ပန်းချံကို give it train ရနေပြီးတော့ကြည့်လို့ရတယ်အဲ့တော့ဘယ်နားမှာပါရှိလဲပြီးရင်ဖြစ်သွားမလဲဆိုတာကိုတွေးလို့ရတာပေါ့သွားတယ်မြင်နေရန်တော့မမြင်ဘူးအမေဟိုဘက်ကြည့်ဒီဘက်ကြည့်နဲ့ပန်းချန်လေးတွေ့ရကစားကွင်းလေးတွေ့ရတွေ့ပြီ dinosaur park ကိုအဲ့လိုသွားမယ်အဲ့တော့ဘုခါကျတော့ပုံမှန်ဖြစ်ဆိုလို့ရှိရင်အသွားတစ်ချောင်းပဲဝင်ရင်ရတယ်
တော့ကြောင်းကနေပြီးတော့ဒိုင်နိုဆောဘက်ကိုဆင်းပြီးတော့နေလို့ရကိုရီးယားမသိဘူးအတော့ပြန်အောင်ဝယ်ထားရတော့ကလေးနဲ့တိုင်ပင်ရပါတော့ကဲဘာလုပ်ကြမလဲတော့အဲ့ကိုသွားမယ်ဆိုပြီးတော့အဲ့ဆိုအဲ့ကိုပဲသွားကြမယ်အပြင်မစီးကြတော့ဘူးဆိုပြီးတော့ပြောထားကြတယ်ကဲဆိုလို့ရှိရင်သွားပြီဒိုင်နိုဆောဘက်ကိုအဲ့တော့ line လျှောက်ပြီးတော့သွားဒိုင်နိုဆောဘက်ကိုဒီ cable car နေပြီးတော့သွားပြီဆိုလို့ရှိရင်ဒီလိုလေးကထက်လေးတွေတော့နည်းနည်းတော့ရှိတယ်အပေါ်တက်မယ်အပေါ်တက်မယ်ထပ်ပြီးတော့တက်ရမယ်တော့စစ်ချိုးပြီးတော့မှတက်ဒီမှာလေးတွေရှိရဲအဲ့တော့ဒိုင်နိုဆောဘက်ကဘာကြီးလဲသိကျင်နေကြပြီဆိုတော့ဒါပေမဲ့သူကအပေါ်မှာလည်းအတိုင်းနဲ့ကြားနေပြီးတော့အဲ့ဒီဆိုတော့ချိုးတိုင်းစီတန်နာပီရောကဆူအပီနာယာဆာဖာတာမော်နီတာပဲရောက်ချင်ဘူးတက်တယ်ကျန်လေမော်ကိုလည်းမော်ရောက်တော့မယ်ဆန်ပြီးရတယ်ဒီရှိရတယ်တော့ဘာလို့မရှင်းဘူးထပ်ပြောပြရတယ်နောက်ပြရတယ်ဆိုတော့မမီတော့နမတင်ပြဝေးနမပြနမစကစစ်ပြီးတော့လို့ရှိရင်ဖြေပြစားတော့Hoje eu vou te pegar, hoje eu vou te pegar, vou te deixar de perna bamba. Vai xerequinha, toma, piroquinha. Vai xerequinha, toma, Tá preparada pra fuder sua safada. Vem sentando na piroca, sua piranha safada. Hoje eu vou te pegar, vou te deixar de perna bamba. Vai xerequinha, toma, vai xerequinha, toma. Mày mày lạ thì bọn nó tôi hay lên này rồi tôi làm này cô sao chị cô là nhiều thu thì là nhiều thu pion lên nhau đó hay đó pion lên rồi sao lên nè tôi rồi tôi không nhảy mẹ rồi anh nhà lên đi sao toa đấy tôi bọn này ai cha đấy tôi hay lên này tôi bảo xí lên nó pin này à bọnနေရာလေးကလှတဲ့နေရာဖြစ်နေတော့လူတော်တော်များများဒီနေရာလေးကိုရိုက်ကြတယ်အဲ့ပြုံးလေးဆိုလဲစာတန်းလေးလည်းပါတယ်ကန်လိုင်းလည်းပါတယ်ဆိုတော့မတ်တရကိုပိုင်တဲ့ပုံစံနဲ့ရိုက်ရပါတော့နော်သူလက်ထဲရောက်သွားလို့ရှင်တော့သမီးကြီးရဲ့လက်ထဲရောက်သွားရင်တော့မဆိုင်တဲ့လူတွေရဲ့ဗီဒီယိုတွေပါလာတာပေါ့သမီးကြီးလေး Isabella လည်းပါဟိုကတော့ Linda တော့ Amina ကလာပြီ Amina မနေရရှောက်တယ်ဒါမှရှောက်ရှင်ပြောနေပြီ
တို့ကတော့အဖေနဲ့မင်းနဲ့တပုတ်ရိုက်မယ်ဆိုတဲ့အချိန်ကစပြီးတော့တို့နှစ်ယောက်ထဲရှောက်သွားကြည့်ပါတယ်ဘယ်ရောက်သွားမလဲမသိဘူးတပင်နေရတော့စိတ်ဝင်စားစရာတပင်လေးရှိရဲသူတို့ကတော့ရှောက်ဆိုရှောက်တယ်ဆော့တယ်လမ်းခွဲလေးရောက်ပြီးလမ်းခွဲလေးရောက်တော့လမ်းလေးတိုင်းတော့ရတယ်သူတို့ပဲသွားနေလဲဆိုတော့သူတို့မသိဘူးထင်တယ်ရောက်တော့မယ်ဖယ်နေရလည်းမသိဘူးအဆောက်အဦတော့တွေ့ပြီသူတို့လည်းရှောက်တယ်ပြပေါ့ရောက်ပဲမရောက်ရလဲကျောက်ဖြစ်ရုပ်ကျွင်းနေရှိရဲ့နေရာကိုရောက်သွားတယ်အဲ့ဒီမှာစီအများကြီးပဲစိတ်ဝင်စားစရာကောင်းတယ်သူတို့ကတော့ကြည့်တယ်ပြအောင်ကကြောက်ဖြစ်သွားတဲ့ဟာတွေအများကြီးပဲတပင်ကနေပြီးတော့ကြောက်တွေဖြစ်သွားတဲ့ဟာတွေရောပဲမှန်ထဲမှာထည့်ထားတဲ့ချိုးဟာရဲ့အပြင်ဟာရဲ့ကင်လို့ရတယ်ဒါမှမကင်ရအောင်အရေးထားတယ်ပြင်းသွားပြီနောက်တနေရာရှောက်မယ်ဝန်ထမ်းတွေလည်းရှိတယ်โอเคနောက်တနေရာရောက်မယ်နောက်တနေရာအောင်တော့အရင်ကျူသွားအောင်ပါထိုင်ကုန်လေးပေးထားတယ်အဲ့ညမှာလည်းထိုင်မျိုးဆောက်လို့ရတယ်ဆက်လာပြီဘယ်ကီရပြီတဲ့ဘယ်ကီခါရပြီဆိုတော့ဘယ်ကီခါစီရမယ့်နေရာကိုပြန်လျှောက်ကြမယ်ဆိုပြီးတော့ပြန်လျှောက်တယ်Isabella ကတော့တဲ့ဟိုရိုက်ဒီရိုက်မမကတော့ဟိုလမ်းညိုထိုးဒီလမ်းညိုထိုးပေါ့မမကင်မရာမကင်ထားအောင်ဆိုတော့ကဲအဲ့တော့လာရလမ်းလေးအတိုင်းပဲပြန်လျှောက်မယ်ဆိုတော့လာရလမ်းလေးအတိုင်းပဲပြန်လျှောက်ကြတယ်ပြပတ်ဒီမှာတော့ပန်းလေးတွေချစ်စရာလေးတွေတဲ့မြခင်တွေရစိမ့်ဆိုနေရဲ့တဲ့Isabella ကင်မရာခိုင်ရဲ့ shoot up ပေါင်းစုံဖြစ်တယ် Isabella ရဲ့အားတက်ချက်ပေါ့အဲ့နဲ့ဘယ်ကီကားလဲဆိုလို့ရှိရင်လည်းအရင်ဆုံးငှက်ချန်ရောက်သွားဟာငှက်တယ်အများကြီးပဲရင်းချစ်စရာကောင်းတယ်ချင်းငှက်လည်းရှိအဲ့ဒီမှာလေးဒီလားချစ်စရာကောင်းတယ်ငှက်တွေအဲ့လိုမျိုးကွာအကျဉ်းပဲသူတို့လွတ်ပေးထားတယ်လို့ပဲဒီလားအမပြေးသွားအဲ့ငှက်လေးရောသူ့ပုံရိုက်ချင်မှာဆိုထွက်ပြေးတာဆိုတာလေးဒီလားထွက်ပြေးတော့အဲ့ဒါချားဟာပဲရိုက်မယ်ဆိုချားဟာတွေရိုက်ငှက်လေးတွေမျိုးစုံပဲသူတို့အတွက်တကယ်ကိုတဘာဝပုံစံလေးလုပ်ပေးထားပါတော့လို့ပဲရှောက်သွားနေလူတွေနဲ့တိုက်မိရမှာတော့မကြောက်ရသေးတယ်ကိုကသူ့ကြောက်သူကိုကြောက်နေဟဲ့သူနဲ့ကိုနဲ့တပုတ်တွေ့ရဖို့တော့မှအဲ့လိုတွေကြောက်တာမမရဲ့လို့ဟာထွက်ပြေးသွားမရိုက်ခဲ့အောင်
ချက်လေးလားချက်လေးနဲ့တူအခက်လေးလားအဲချက်ကောင်းလားအမကြည့်လျှောက်သွားနေပြန်မယ်တွေ့လားဖမင်းကိုလေးလို့ပဲဖမင်းကိုပဲပေါ့နော်ဖမင်းကိုလေးတွေဒီမှာမတပေါ်ရဖို့ဆိုညမန်နှစ်ခုဒီကမျက်မှန်တစ်ခုအဲသူတို့ကလည်းကိုရီကိုကြောက်ကိုရီကလည်းသူတို့ကိုကြောက်ရှောင်ပြီးတော့သွားတယ်ဟိုမှာတော့တောင်းလေးရှိရထွက်ပြီးတော့သူနဲ့ရိုက်မယ်ဆိုပြီးလုံနေထွက်ပြေးသွားပါတယ်ကလေးတွေပြောကြတယ်ဒီငှက်ပန်းချန်လေးထားမှာပေါ့နော်ငှက်လေးတွေကတကယ်လေးဘာဝတိုင်အောင်သူတို့လွတ်တပြီးထားသူတို့ရဲ့နာမည်ပေါ့နော်သူနာမည်ဆိုကိုရီလာရဲ့ရှာကြတော့သူတို့ကလည်းကိုရီကိုခယူတော်မဆိုင်တဲ့ငှက်တွေကလည်းခယူမဆိုင်ဘူးကိုရီကိုကြောက်တဲ့ငှက်ဆိုလည်းကြောက်ပေါ့နော်အဲ့လိုမျိုးလဲစိတ်ဆိုးလေးလုပ်ပေးထားတယ်မမတပေါ်ရိုက်ပြီမကြောက်နေရလဲနောက်ကခက်တွေကိုကြောက်တာနားလည်းမကက်ရဘူးခိုင်လည်းမကက်ရဘူးဆိုတော့အဲ့ဒီမှာသူတို့ဒီတိုင်းမဲနေရတော့ဆက်ရှောက်မယ်ဆက်ကြည့်မယ်ဆိုပြီးတော့ငှက်လေးတွေလည်းစားလေးဘာငှက်လေးရှေ့ဆန်လေးရေးပေးထားတာပေါ့နော်အော်ပေါ်မှာအမငှက်တကောင်အဲ့ငှက်လေးချစ်စရာကောင်းတာသူကခုနကလေးထွက်ပြေးနေတာတို့ကဆက်တည်နေတော့မှာတို့ရှောင်ရွတ်သွားတယ်သူနေတာသူတို့အိမ်လေးကိုပဲလေတည်ရမလားအဲ့တော့ခုအထွက်ပေါက်ရောက်တော့မယ်ထွက်သွားရပါတော့ခြားနေရတော့လည်းကဲတယ်ဒါပေမဲ့ဗီဒီယိုတော့မထည့်တော့ဘူးဒါတော့ပြုံးလေးမှတဲတဲ့ဟိုတယ်ကလေးတွေကိုဟိုတယ်ထဲမှာထားပြီးတော့နေရောက်ရှာခေါ်ဆက်ဆက်ကြမယ်ပေါ့တော့ဆိုင်ရှာပုံတော့ခွင့်ရမယ်ပြုံးလေးမှာနည်းနည်းလေးနေဆောင်ပြီးဆိုတော့မှောင်ပြီးတော့ကိုယ်စီတာမဟုတ်တော့လေအရင်မှောင်သွားရဆိုလို့ရှိရင်ရှာလို့မရအောင်နောက်ဆုံးတော့ရှာခေါ်ဆက်ဆိုင်အောင်တွေ့သွားတယ်ဟိုတယ်နားမှာပဲဒါပေမဲ့လည်းမျက်စိတော်တော်ယူနေသူဆိုင်နေရတော့အဲ့အရောင်စုံလေးနဲ့လောက်ထားခေါ်ဆက်ရမရောတော့ဘူးပေါ့နော်လို့ဆိုင်ပြေးပြီးဒါပေမဲ့စားကြလို့ပါဆိုတာအနက်နှစ်ပွဲလုပ်ပေးတယ်အဲ့ဒါကစစ်သားနဲ့ရှာခေါ်ဆက်အရေးပြောပါတော့အဲ့ဒါဘယ်လောက်လဲဆို8000ပေးရတယ်။ဘောက်ခေါက်လည်းစားလို့ကောင်းတယ်။သူအသားလေးတွေကတော့နည်းနည်းပဲပါတယ်ဒါပေမဲ့စားလို့ကောင်းတယ်ပေါ့။ပြင်းလေးကကျစလာပြီဆိုတော့ဒီလိုရဲ့ signature မူဝါကျွာပါတယ်။ရိုင်းတော့လည်းဟိုတဲပဲမဲ့လည်းမျိုးစက်လေးရဒီဆက်မှာဖြစ်ပါတယ်ဒါတော့ပြင်ဝင်ရနေစနာရဲ့အချိန်မှာဒီညလေးကလာရဲဆိုတဲ့ကြောင့်မို့နေပြီးတော့ဒီလမ်းလေးကနေပြီးတော့သွားရတယ်ပေါ့နော်ဒီညလေးကတော့ဟိုအုံချောကနေပြီးတော့လမ်းခွဲလေးတန်းဝင်လာရောက်တယ်ပေါ့နော်အဲ့မှာတပုံလေးရိုက်ပြီးတော့မှတစ်ဖြည်းဖြည်းတက်သွားတယ်တက်သွားပြီးတော့အခုတော့နေပြီးတော့လမ်းပေါ်အမြန်လမ်းပေါ်ရောက်လာပြီဒီပြီးတော့အမြန်လမ်းပေါ်ရောက်ပြီးတော့ခါကြလို့ရှိရောတဲ့ပဲမှာနေလည်းစားကြမယ်ပေါ့နော်။နေလည်းစားဖို့တော့ပြောနေကြတယ်။ကလေးတွေအနောက်မှာအိတ်ပြီးထပ်တော့နေပေါ့နော်။ဒါတော့အမြန်လည်းရဲ့အရင်တူချင်းလေးဆန်လေးကတော့အမြန်လည်းမနော်။နားလေးရထောက်လာလို့ရှိရင်105ဆိုင်ဆိုပြီးတော့နော်နာမည်ကြီးရဲ့အဲ့ဒါပဲချက်တာဆန်ဒါမှချက်ကြောအဲ့ဒါမှချက်လူငယ်ချက်ရဲစားကြမယ်စားပါပြီလေးတွေနဲ့တူမှန်ချက်ရတာကောင်းတယ်ဘေဘီလေးကခါကြထမင်းစီစံနဲ့ကြောစားလို့ရတယ်လေအဲဒါတို့လည်းကြောထားပေးထားတယ်ဒီဆိုင်လေးကရန်ကုန်မန္တလေးရန်ကုန်လမ်းဘက်ရန်ကုန်မန္တလေးလမ်းဘက်မှာရှိနေတဲ့ခါကျတော့
ပါတယ်နေပြီးတော့သွားတယ်ဒါတော့နေပြီးတော့မြန်လန်းနေပြီးတော့သွားတယ်လမ်းခွဲတစ်ခုပေါ့နော်သွားတယ်ဒီတော့ဝင်တော့ခါရအမိုးတွေအုံးနေတယ်မိုးရမလားပေါ့အနေနဲ့ခါကြတယ်ဟိုစနေနေ့ခါကြတယ်လည်းရှောက်သွားတော့မှလေးနေပြီးတော့အဲ့တော့ဝါခါကြနေပြီးတော့မီးပုံးမြန်ခွဲရှိတယ်ဟုတ်ကြညနေခါကြလို့ရှိရင်မိုးမြန်လာတော့ကြမယ်ဆိုပြီးတော့ခဏလည်းမင်းနေပြီးတန်နေပြီဟိုတယ်ရောက်ပြီဒါတော့ဟိုတယ်ဆရာတီတီအမင်္ဂလာဆရာတီတီဟိုတယ်မှာတယ်ဒါတော့ဟိုတယ် reception ပေါ့နော်ဒါဆိုရမင်းဆောင်ပွဲစီကိုရောက်ပြီ။အဲ့ဒီကစားမလဲဗာလေးကြည့်ရရှိလဲဆိုတာကိုလိုက်ကြည့်မယ်။ကပ်ပကင်ထားလဲပြီးတော့ကလေးနဲ့နှိုးစီဘူးချင်းလုံးလိုက်ပြတဲ့ကဲလာပြီ။သုံးလုံးပဲပြင်ရတာ။ဒါပေမဲ့လည်းသုံးလုံးပြပြီးတော့နှလုံးပြတော့လက်ကရှာသွားချင်းလုံးရဲ့ဟာနဲ့ကဲနောက်ဆုံးတော့ပြမယ်အကောင်လုံးကုန်မှလည်းမထီဘူးလားမထီဘူးတဲ့ရှက်လိုက်တာကလေးတောင်မှထီသေးရဲ့ကဲပြီးသားပြီအဲ့ဒီညတော့ပြောခဲ့တယ်ဒါကတော့နောက်နေ့ရောက်သွားတယ်ပေါ့နော်ဟိုနောက်နေ့ရောက်သွားတဲ့အချိန်ကကြတော့ဟိုတော့ကြတာနေပြီးတော့မှရှိရဲ့ဖျားလေဖျားနာမည်ကြီးဖျားတစ်ခုပဲအဲ့လိုတော့ကြမယ်ဆိုပြီးတော့သွားကြတယ်မသွားခင်ကကြလို့ရှိရင်ဒီနားမှာဟိုရှိရဲ့ဗာလဲကော်ဖီဆိုင်လေးရှိရဲ့အဲကော်ဖီဆိုင်လေးကိုမှခဏဝင်ပြီးတော့နားတယ်ပြီးတော့ခါကျဖះကိုသွားတယ်သမီးလေးက Isabella ချီပါဆိုလို့မမီးချီရတယ်အပေါ်ထိတက်ရပါမယ်ရှာခတ်တယ်ကြောင့်ဘယ်မှမတက်နိုင်ဘူးလေအဲ့တော့ပြစ်ချသူကဲဖះပေါ်သွားမယ်တဲ့မလင်တာလေးကိုခုံပို့မယ်ဆိုပြီးခုံပို့ကြတယ်ဒါကတော့ဖះတော့တော့ဖက်တကယ်ချင်းနေမိတ်ဆွေတွေပါကဲဖះပေါ်တက်ပါမယ်စားတော့ဆိုင်တော့ကြပါတယ်ဒါကတော့နေပြည်တော်မှာရှိရဲမမထမင်းဆိုင်မှာဒီဆိုင်ကို comment လုပ်လာမင်းတော့ဖိုင်ရန်စားလေးရဲ့ချိန်ဆိုရင်ဒီဆိုင်မှာတော့ကြပါနဲ့ဘာလို့လဲဆိုလို့ရှိရင်မှားထားတဲ့ဟင်းတွေကကြားတယ်အရသာတော့ပုံမှန်ပဲပေါ့နော်အဲ့ဒီပြီးတော့ညကြတော့ဒီနေ့ညတော့ရောက်ပြီးတော့မြန်ဝဲကိုရောက်သွားပါပြီဒါမျိုးပုံတက်သွားတော့မရှိမနဲ့နေဖွင့်နေပေါ့နော်ဒါတော့မျိုးမြန်ကိုလာရောက်ကြည့်ရှုတဲ့လူတွေနဲ့ပါ
တော့ပြန်နေပြီဒါတော့ highway လမ်းကိုတက်ဖို့ပဲပေါ့နော်မင်းညာရှောက်စော့ထားရှောက်တဲထားတော့ action ပြေဦးဖြစ်နေတယ်အရင် action နေတယ်ကဲနေလဲစောင်းနေပြီဆိုတော့ရန်ကုန်ကိုအရင်မချုပ်ပဲနဲ့ဝင်ကျင်တော့ခါကြတော့မြန်မောင်းနေပေါ့နော်အရင်တော့မြန်မောင်းသူတမထိုင်ကီလိုတိုင်းမောင်းပေးရတယ်သွားတယ်နေဝင်တဲ့ချိန်ရလဲရန်ကုန်အမြန်လဲအရင်ကဒီတော့ဝင်နေကောင်းပါနဲ့အဲ့မဲ့နေဝင်သွားလို့ရှင်တော့မှောင်သွားတဲ့ခါကျရင်ကောင်းမောင်းရတာအဆင်မပြေဖြစ်မှာဆိုတော့ကိုရီလဲနည်းနည်းလေးအချိန်လေးတင်ပြီးတော့မောင်းလာပေါ့ပါပြီအင်ဂျင်နေပါပြီကျေးဇူးများတင်ပါတယ်ခုလိုကြည့်ရှုပေးရတဲ့အတွက် bye bye see you